你刚刚说明年你就不会了，你刚刚说冬天了，你刚刚就拿来上牙了，你刚刚冬天就了，你那边 berry， 你那边 packy， 你刚刚一关那个，那你们表的那不属于表的嘛？那你刚刚讲，后边有鸡蛋没有？困难的没有呢？那那你在的我讲一下讲，眼泪嘛，你刚刚就拿来玩这个呢，撸撸撸没改。哪边老师在的？你那地还没改呢，我那地也输了，地还没，那一年改了，但伢的一个就那地还讲，那一年改了，对，不是啊，哦，这样子，上网了，这个没几家，这个没几家，没吹了家，上没几家，哦，这个没几家。ကိုအောင်ခန့်စောဟာအညာရှိတယ်လို့ထင်ရတဲ့တွားတွားတတ်တော်တွေကိုဝါသနာအရမွေးမြူနေတာ၄နှစ်၄ပါးလောက်ရှိပြီဖြစ်ပါတယ်။အခုဆိုရင်ဒီမနိုင်ငံကတွားတွားတတ်တော်မွေးတဲ့ဝါသနာရှင်ကြီးအဆင်ပြေအောင်လို့ Exotic Pet Shop ကိုဖွင့်ဖို့ကြိုးစားနေပါတယ်။လက်ရှိမွေးနေရတော့ကျွန်တော်အိမ်မှာရှိတာတော့တောက်တဲ့ရှိမယ်၊မွေးရှိမယ်၊ဖားရှိမယ်၊လိတ်ရှိမယ်။ပုတ်တင်ညိုကင်းလိတ်လျှောအကုန်လုံးနီးပါပဲ rap time ဒီတော့တော့တော့ကလည်းပတ်သက်တာအမျိုးအစားအကုန်လုံးနီးပါအောင်ရှိဒီကောင်နေတယ်မို့ဒီကောင်နေအစာဖြစ်တဲ့ပရစ်တို့ပိုးဟက်တို့ကမွေးရတယ်ပြန်လာအဲပရစ်တွေလည်းတော့မွေးပိုးဟက်တွေလည်းမွေးဒီကောင်တို့ကအစာပေါ့အဲလိုမျိုးဖြစ်တာတချို့ကောင်လေး insect စားတဲ့ကောင်လေးကြောင့်သူ့တဘာဝတိုင်းကျွန်တော်ကဖြည့်စီသူ့ဒီကောင်လေးကျွန်တော်ကကန်ထဲထည့်ပြီဆိုရတယ်သူ့ရဲ့တဘာဝမှာနေတိုင်းအတက်လိုက်တော့ဖြည့်စီပေးပေါ့ကျွန်တော်ကတာဝန်ရှိတယ်မွေးရလူတွေမှာလေအဲတချို့မိုးတက်တော့လာကောင်ဆိုအဲမိုးတက်တော့စတိုင်အဲခန္ဓာရလာကောင်ဆိုရင်ခန္ဓာစတိုင်တဲရစာခန္ဓာရတဲပြီးအပူချိန် temperature humidity ဆိုတိုင်းစာရစာသာမိုမီတာနဲ့တိုင်းပြီးတကောင်းတကောင်းမွေးပုံနဲ့မတူအဲသူ့ကန်တဲ့သူလေတချို့ကျတော့ခန္ဓာရကောင်ကအပူချိန်ဘယ်လောက်လိုတယ်အဲလိုနေအောင်ကြီးလိုရကောင်ရှိတယ်တချို့ကျတော့မွေးတော့နေအောင်ကြီးလိုနေအောင်ကြီးအတုကိုမီးလေလာကျွန်တော်ကနေအတူ UVB မီးတွေ UVA မီးတွေအဲ့လိုမီးတွေနဲ့ပေးပြီးတော့မွေးရတာပေါ့ဒီကောင်လေးကြတော့ဟုတ်မြန်မာပြည်မှာအခက်ခဲတစ်ခုကဘာလဲဆိုတော့ဒီ Exotic Pet တွေကဒီကောင်လေးကမြန်မာပြည်ပေါ်မှာတက်တာဟုတ်ဘူးတစ်ခါဆိုလဲ online မှာမွေးပေးတက်တူပေါ့ကိုက်ရင်ဆေးမမီဘူးအဲ့လိုတောက်တဲ့အာနီဆေးမမီဘူးအဲ့လိုမျိုးရှေ့ရှေ့လူကြီးဆိုတော့မွေးဆိုရင်မွေးတိုင်းစိတ်ရှိထင်တယ်အလေးဆိုရင်ရေထဲမှာပဲနေရထင်တယ်ဒီကောင်လေးအများကြီးပဲသူတို့အယူမှားတယ်ဟာလေကင်းလို့ရှော့ကိုက်ရင်ရည်တောက်ကားတာတွေဘာမှမသိဘူးတော်တော်ကြီးစကားမလို့တော့များတယ်အဲ့အေးပေါ်မူဒီပြောချင်တာအရှိယုံနှန်းစကားရတယ်လူကြီးရခါလေကလေးကိုအဲ၆တားပဲဟိုအန်နီရှိမှသူတို့တားမြစ်တယ်လဲပါပါမွေတိုင်းစိတ်မရှိဒီကောင်ဆိုလုံးဝစိတ်မရှိဒီကောင်ဆိုဘောပိုက်တော့အဲ့ပိုက်တော့လို့အဲ့ဘူးကစပအုံးလို့စပကြီးလို့မျိုးစားအစိတ်လုံးဝမရှိဘူးအစိတ်မရှိရဲ့မွေလည်းအများကြီးပဲမွေတိုင်းစိတ်မရှိဘူးအစိတ်ရှိရဲ့မွေရှိရဲ့အစိတ်မရှိရဲ့မွေရှိရဲ့အဲတောက်တဲ့ပဲဆိုအဲ့တိုင်းပဲအဲ့တောက်တဲ့ကန့်ရင်ခွာလို့မရဘူးလို့ပြောတော့ဘာမှကျွန်တော်ကလည်းတောက်တဲ့မွေရပါအဲ့လိုမွေးလေတခုမှမရှိကိုယ်တိုင်မွေးကြည့်တော့ပါလေရှေ့ကပြောခဲ့တဲ့ဟာရအဲ့လိုမဟုတ်ဘူးဆိုတာနည်းနည်းသိလားပေါ့ဒီအသားရအောင်လားဒီကောင်ကကန်ကချွဲတိုးတိုးကြီးယွန်စရာကြီးပေါ့ထင်ကြတချို့ပါလေဒါပေမဲ့မဟုတ်ဘူးဒီကောင်တွေကတချို့ဒီကောင်တွေတော်တော်ကန်လို့ကောင်းတယ်အင်းနေရပဲအဲ့ကင်းလေးရှော့ဆိုလည်းအဲ့တိုင်းပဲအကုန်လုံးကန့်ရင်ပေးတယ်ပေါ့အစိတ်ကမရှိဘူးကင်းလေးရှော့ဆိုဘာအစိတ်မှမရှိဘူးလို့မို့တောက်တဲ့ဆိုလည်းအဲ့တိုင်းပဲဘာဖြစ်ပုတ်တင်ညိုဆိုလည်းအဲ့တိုင်းပဲလူတွေအထင်မှားနေကြတာပေါ့အကုန်လုံးလေအဲ့တော့ခက်ခဲတာပေါ့မွေးရအကုန်လုံးအန်ဒီရှိရလို့ထင်တယ်တချို့ကျတော့မြင်လာလဲကိုကြောက်တဲ့ကောင်လေးရှိတယ်တချို့ဆိုဓာတ်ပုံတော့မြင်လို့မရအောင်အဲ့လိုကောင်လေးပဲရှိတယ်ဓာတ်ပုံတော့မြင်အယွန်တယ်လို့ပေါ့မွေးပါလို့လေယွန်ကြကြောက်ကြအများပါဒါပေမဲ့ကျွန်တော်တို့အပြောခံတာအသားကျတယ်ပါတချို့ကျတော့မကြိုက်ဘူးခုမွေးရတဲ့ကောင်မျက်နှုံးနဲ့မွေးရတော့ယွန်စရာကြီးပေါ့အဲ့လိုမျိုးတစ်ခါပြောအရင်တော့စိတ်ဆိုးတာပေါ့အဲ့လိုမပြောလို့ဆိုအားလုံးအတော်သားရွှေနောက်ပိုင်းကျတော့သူတို့ဘေးမဲ့ပေးလိုက်တယ်သူတို့ကတော့ပြောချင်တာပြောကျွန်တော်ကိုကြိုက်လို့ကိုမွေးရတယ်ကိုချစ်လို့ကိုမွေးရတယ်ဒီကောင်လေးဆိုကိုတချို့ကောင်လေးဆိုကိုသားသမီးလို့မို့သားလေးပိုင်းအဲ့လိုခေါ်ပြီးတော့အာမိမိရေအဲ့လိုမို့ခေါ်ပြီးတော့အဲ့လိုမွေးရအဲ့လိုဝါသနာရပဲဝါသနာရမွေးမွေးနဲ့ဆိုင်လောက်ဖြစ်လာဖြစ်လာတော့ကျွန်တော်ဒီအကောင်နေရဲ့စာစီစာကာဗာဖြစ်အောင်အနေနဲ့ဒီဟာနဲ့ပတ်သက်ပြီးတော့စီးပွားရေးလေးလုပ်မယ်ဆိုပြီးစဉ်းစားမိတော့ကိုမွေးရဲ့ဘိုးတော်ပြန်ရရင်တော့တော်ပါသေးတယ်ကျွန်တော်တခြားအလုပ်တွေလည်းရှိတယ်ဒါပေမဲ့ဒီကောင်ကြောင့်ကျွန်တော်ဝါသနာအခြေခံပြီးတော့လုပ်တာပေါ့နောက်ပြီးတော့မွေးလူတွေကတော့လွယ်ကူစေခြင်းတယ်တချို့ကျွန်တော်လိုမျိုးဖြစ်မှာဆိုတော့အကုန်လုံးအရန်ခက်ခဲမွေးလူကောင်အကုန်လုံးကျွန်တော်အကုန်လုံးဒါကိုယူသွပြီးတော့တစ်သက်လုံးအဆင်ပြေအောင်မွေးစေခြင်းဒီကောင်လေးဆိုရင် Exotic Pet တွေပေါ့ဒီကျွန်တော်တန်မှန်ပတ်နဲ့မတူခွေးကြောင်ဆိုတာတန်မှန်ပတ်တွေမှာပါတယ် Exotic Pet ကကြတော့ကျွန်တော်မြန်မာမှာဘတ်မရှိဘူးဆရာဝန်မရှိဘူးကျွန်တော်စေကန်းသွားရင်တော့တောက်တဲ့
နေမကောင်းလို့ဆရာဝန်အားကြောက်နေအနာမကက်နေပါဘူးမွေနေစိတ်ပူကျင်လို့သူဟာသူမမြင်ဘူးကောင်လေဆရာဝန်ဒီတော့စော်ကားပါမဟုတ်သူတို့ကလည်းဒီမှာမြန်မာပြည်ဈေးွက်လည်းမရှိဘူးလေဒီမှာမွေးရလူတွေနည်းတဲ့အတွက်ကြောင့်အဲ့လိုဘတ်တွေမရှိတဲ့အတွက်ကြောင့်ကိုယ့်ဘောစာဖတ်ရတယ်ဒါပေမဲ့ဒီကောင်လေးကိုလို့ချင်ကြတော့လေ့လာအောင်ဟဲ့ဝီကီရော Google ရောနဲ့စာတွေဖတ်ရတယ်နောက်စာအုပ်တွေဖတ်တယ်စာအုပ်တွေနိုင်ငံခြားစာအုပ်တွေဝယ်တယ်စာအုပ်တော်တော်ဖတ်ရတယ်ဒီကောင်လေးကိုထိမ့်သိမ့်လေ့လာတော့ကဲကဲတော့ဘာလူပြောခံရတယ်များထူးခြားတယ်ပေါပင်လောက်တာလားဘာလားအဲ့လိုပေါ့အဲ့လိုပြောလူတွေရှိတယ်။အပြင်သွားရင်ပို့ဆိုးတယ်ကျွန်တော်အဲ့အပြင်ဘယ်တော့မှမထုတ်ဘူးအပြင်လေအိမ်ရှိကိုကျွန်တော်ဒီကောင်နဲ့နေပြတယ်နေပူပြီးထုတ်လိုက်လားမေးသလားမေးတော့ဘာကြီးလဲပါတော့နတ်ဖို့ကြီးလားအဲ့လိုအဲ့လိုစုံရအောင်သူတို့တော့လည်းနတ်ဖို့တော့ပါဘူးအကောင်ကြီးဒီကလူရတယ်အကောင်အဖြူအောင်ဖြစ်သွားပြီနည်းနည်းလေးကြီးသွားဆိုတဲ့အားတော့ဖះရမှာတွင်မွေဆိုလဲဖះရမှာတွင်ဖះမွေအမှန်တူတူမွေကပူလို့အေးလို့တဘာဝပဲဒီကောင်နဲ့ဘာမှမော်လဲမဆန်ဘူးထူးလဲမထူးတော့တကယ်တဘာဝမှာရှိရဲ့တက်ရှိမျိုးစိတ်တစ်ခုပဲဒီကောင်ကအရင်ရိုးရှင်းတယ်တဘာဝမှာသူတို့ရံမွေထင်ပြန်ကိုက်ကိုက်မယ်ရိုးလေးပဲကိုက်ရင်နာမယ်လောက်ပဲဟိုဘာမှကလင်ကစ်လည်းမကြောက်ဘူးအောက်တန်းလည်းမကြောက်ဘူးလို့မော်လဲမဆန်ဘူးပရိသတ်တရိသတ်ပဲတဘာဝပါပဲတွင်းရမနေရကောင်တွင်းရမနေရတပိမမနေရကောင်တပိမမနေရသူပူရင်ပူသူလိုနေရအေးရင်အေးသူလိုနေရအဲ့တော့အောက်ချပြီးတွင်းဘုံအိမ်လေးသိတာမစဲလားစာစလုံးတွင်း